KNU Ama, Lulula Yanduru, Tailu Miara Zang, Kotuli Tamaro, Tutanya Rapse de Lu, KNU Okataha, Bumiae, Tapitu, Bumucho, Sone Damyaga, Biobare. KMUDA Sion, KNU, Akanim Hote, KN Lenaka, Puasi at Titkugu, Bumucho, Nedamyaga, Puasi Libare, Sonala, Sakonea, Puasi Lide, Eddie Apago, Kotuli Amino, Neme, Betabi. တပ်ဖွဲ့စီလိုက်တဲ့ကော်တူလေးအာမီကတော့တို့အနေနဲ့လောလောဆယ်မှာထိန်းချုပ်နေမြင်တဲ့တမဟာတည်ရင်နေမြေတွေကိုမတမတ်နိုင်သေးပေမဲ့နောက်ပိုင်းမှာသစင်ချင်းစီလှုပ်ဆောင်သွားမယ်လို့ဆိုပါတယ်။ဒါပြင်ကော်တူလေးအာမီရဲ့နိုင်ငံရေးဘဝဒလမ်းစဉ်တွေကိုချမှတ်ထားခြင်းမရှိသေးပေမဲ့စစ်ကောင်စီကိုအရင်တိုက်ခိုက်ဖြိုချပြီးနောက်ပိုင်းမှာသစင်ချင်းစီလှုပ်ဆောင်သွားမယ်လို့ ဘုံမှုချုပ်စောနယ်ဓာမြကပြောပါရယ်ပြီးခဲ့တဲ့က KNU တမဟာချောင်းနယ်မြေကွန်ကရစ်မြို့နယ်ရှိဖလူဘောလီဒေတာမှာ KNDO တပ်ဖွဲ့ဝင်တွေကစားလုပ်ရေးလှုပ်တားလို့ဆိုသူတွေကိုတပ်ဖြတ်တဲ့ကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီကဆွဆွဲခဲ့ပါရယ်အဲ့ဆွဆွဲချက်ကြောင့် KNU ဘဟုအလုံးမှုဆောင်ကော်မတီကပြီးခဲ့တဲ့နှစ်ဇွန်လ9ရက်နေ့မှာအရေးပေါ်အစည်းအဝေးခေါ်ယူပြီး
Bomucho, Sone Damago, KNDO, Sucho, Yatu Tawangani, Yangi, yes, I care about. Yatu Tawanga, Yangi, yes, I move, Lamakanja, Bomucho, Sone Damagale, the Bota, Yale, Topian Tabare. A coolness on Ila, Suchanganiya, KNDO, Pussy, Tutanche, Kunasangani, Kanama, KNDO, Sucho, Bomucho, Soshile, Pija. KNU, Amigo, Percy Lighter,